Mingla, Mizima TV, Meshla, say any to announce so yard any good in Sabido Mapipare. Tinima or Dazan Shin Chalaway Outelligence or Epachi Piaway today. Got down you one young community, my Kuya Kigo, don't be in Sabine, Kin in Jamet Rene Poway. Now so yard be in Rene, Nangan Katrini, Power Mapipare. ဆိုတော့ကြားပေါက်ရဲ့ပထမဆုံးတကူတော့ပကြီးပြဝဲဖြစ်တဲ့ကြားပေါက်အော်တယ်လီဂျန်ပကြီးပြဝဲကိုပြုလုပ်နေပါတယ်ရန်ကုန်မြို့တက္ကသိုလ်ရေးသားလမ်းမှာရှိတဲ့အလှတဲ့အက်ဂလရီမှာမက်ရှလာ9ရက်နေ့ကနေ17ရက်နေ့အထိပြသနေတာဖြစ်ပါတယ်စိတ်ထဲမှာရှိတဲ့အယောင်တိုင်းရေးချဲ့လိုက်တာဖြစ်ပြီးအမျိုးအစားခွဲခြားတာကတော့ပညာရှင်တွေကသာဆုံးဖြတ်မယ်လို့ပြောခဲ့ပါတယ်ပြသနေတဲ့ပကြီးကားတွ
သူတို့ပကြီးပြပွဲပြုလုပ်နေတဲ့အစိုးရအကြပေါက်ကသူ့ရဲ့ပကြီးကားတွေတဲကတစ်ခုကိုအွန်လိုင်းမှာလေးလံသိမ်းရောင်းချပြီးတော့ရလာတဲ့ငွေတွေအားလုံးကိုလိုတဲ့နေရာတစ်ခုခုမှာလှူဒါန်းသွားမယ်လို့ပြောဆိုလိုက်ပါတယ်အစိုးရအကြပေါက်ကသူ့ရဲ့ပရမအုပ်ဆုံးတကူတော်ပကြီးပြပွဲပြုလုပ်တဲ့ရခုံမြို့ဗဟန်းမြို့နယ်တက္ကသိုလ်ရိပ်သာလမ်းမှာရှိတဲ့အလာသစ်ဂလိုရီမှာပြတ်သားခဲ့တဲ့မတ်လကိုရဲနေကပြောဆိုခဲ့တာပါဘုရောရှိတယ်ချယ်ရီတီလုပ်ဖို့ကအဲ့ပကြီးကတက္ကသိုလ်ရှိတယ်အဲ့ဒါကိုကျွန်တော်အခုအွန်လိုင်းမှာဟောပေါ့ auction ခေါ်ဟိုလေးလံဆွဲရပါတော့နော်ဆွဲပြီးအဲ့ရရတဲ့လေးလံပတ်စံတွေအကုန်လုံးတော့ကျွန်တော်တို့အဲ့တင်ရပါတော့မိပါမဲ့ဒီဟာဖြစ်လဲဖြစ်မှာမပြောတတ်သေးဘူး shelter တခုခုတော့လုပ်မယ်လို့စဉ်းစားရတယ်ဟုတ်ဒါပေမဲ့အသေးစိတ်ကိုတော့ထည့်သွင်းပြောဆိုခဲ့တာမရှိပါဘူးအဲ့ဒီပကြီးပြပွဲမှာအစိုးရကြားပေါ်ရဲ့ပကြီးကအချက်30နဲ့သူ့ရဲ့အမျိုးသမီးရေးဆွဲတဲ့ပကြီးကတစ်ချက်စစ်စုပေါင်းပကြီးက30တကားကိုပြသထားရလဲဖြစ်ပါတယ်အခုပြသထားတဲ့ပကြီးကားတွေကမြို့ပြရဲ့မွန်းကျက်မှုတွေကိုခန်းစားချက်အဖြစ်ရေးဆွဲထားတဲ့ပကြီးကားတွေများတယ်လို့လည်းအစိုးရကြားပေါက်ကပြောပါတယ်အမျိုးအစားခွဲတာကြတော့ဟိုအမှန်တမ်းပြောကျွန်တော်မသိပါဘူးအဲ့ဒါအဲ့လို curators တွေဒီ critics တွေပေါ့နော်သူတို့အလုပ်ပေါ့နော်ဟိုကျွန်တော်ကတော့ဟိုကျွန်တော်စိတ်ထဲရှိတဲ့အတိုင်းလုပ်လိုက်တာပဲအယောင်နေဆိုလဲကျွန်တော်စိတ်ထဲမှာရှိတဲ့အယောင်တွေထည့်လိုက်တာပဲဘာလို့ trend တစ်ခု ism တစ်ခုအောက်မှာရှိမရှိရတော့အဲ့ဒါကြတော့ဒီ academic ဘိုင်းပေါ့ဒီပညာရှင်ဘိုင်းတွေကပြောပါလဲအဲ့ဒီပကြီးပြပွဲကို matchla 9ရက်နေ့ညနေ6နာရီကစတင်ပြီးတော့ matchla 17ရက်ညနေ5နာရီအထိပြသသွားမယ်လို့လည်းသိရပါတယ်ပြည်ရင်းငြိမ်းရေးရရှိဖို့မြန်မာနိုင်ငံရဲ့တောင်ဘက်အစံဆုံးတနင်္သာရီတိုင်းဒေသကြီးကော့တောင်းမြို့ကနေရန်ကုန်မြို့အထိမိုင်900နီးပါးအကွာအဝေးကိုမတန်ဆွမ်းသူတွေက3ဘိန်း7ဘိန်းနဲ့ဖြတ်တန်းမောင်းနှင်ကြမယ်လို့သိရပါဗျ။ဒါအပြင်လမ်းတစ်လျှောက်ကမြို့တွေမှာလည်းငင်းချင်းကြီးအတွက်ဖျော်ပြပွဲတွေအပြင်လူလူဆန္ဒလက်မှတ်ကောက်ယူတာတွေကိုပါလှုပ်ဆောင်သွားမယ်လို့သိရပါဗျ။ဒီကိစ္စကတော့ match လ16ရက်နေ့မှာစတင်မှာဖြစ်ပြီး25ရက်ကြာမြင့်မှာဖြစ်ပါတယ်။ဒီသတင်းကိုတော့မြစည်းမသတင်းတော့မြို့ပြည်သင်းကဆက်လက်တင်ဆက်ပေးထားပါဗျ။ကိုင်ကမတန်ဆွမ်းသူ၁၀ရက်ကမြန်မာနိုင်ငံပြည်ရင်း၂၂မြို့ကို၃မိန်း၃ဘိန်းနဲ့ဖြတ်တန်းမောင်းနှင်သွားမယ်လို့မလ၁၀ရက်နေ့ရန်ကုန်မြို့ခွဲချံမြင်းမြင့်ကျောင်းမှာလှုပ်တဲ့21ရာစုပင်လုံညီလာခံအချို့လှုပ်ရှားမှုပွဲမှာညီငယ်ရင်တွဲလက်များအဖွဲ့ကပြောလိုက်ပါတယ်ဒီအစီအစဉ်ကမလ၁၆ရက်နေ့ကစပြီးတနင်္လာမိုးကရင်ဘကိုးတို့ဖြတ်ပြီးရန်ကုန်ကိုဧပြီလ၈ရက်နေ့မှာပြန်ရောက်မှာပါလမ်းလျှောက်ကမြို့တိုင်းမှာလည်းညနေ6နာရီကစလို့ညီငယ်ရင်အတွက်တိဆိုးဖြောပြတာတွေဟောပြောတာတွေနဲ့ကြပြရွတ်တာတွေပါလှုပ်သွားမှာပါ။နောက်ပြီးညီငယ်အတွက်ဆနမဲလက်မနဲ့စကားသံတွေကိုလည်းကောက်ခံသွားမှာပါ။ဒီလိုလှုပ်လိုက်ခြင်းအားဖြင့်ဒီညီငယ်စိတ်ဓာတ်ကပထမဆုံးကြီးဆက်စားကြီးကပြည်သူလူထုတဲ့ကိုစိတ်ဝင်တယ်။ဘာလို့ကျွန်တော်ကဦးသွားတဲ့ပွဲကပြည်သူလူထုတဲ့ဒီဒီကကပြုတဲ့ပွဲကိုသွားမိဒီနဲ့ဒီလိုချင်းသူတို့ကတစ်ဆင့်ပြောတဲ့စကားတွေကအနေပြီးတော့ကညီငယ်ရင်းနဲ့ပတ်သက်ပြီးတော့ကတော်ဝင်ရှိတဲ့လူတွေတဲ့ကိုရောက်တယ်တော်ဝင်ရှိတဲ့လူပြောလို့ရှိရင်လက်လက်ကင်ဖွဲ့တွေပေါ့အကုန်လုံးတက်မတော်တိုင်းဆောင်အဲ့ဒီလူတွေရဲ့တဲ့ကိုပြည်သူလူထုကဒီလိုလူလာတောင်းတနေတယ်ဆိုရင်ဒါတော့ဒုလောက်ရမယ်ဆိုရင်စိတ်ကတော့အနေနဲ့ကဝင်မယ်လို့ကျွန်တော်ယူကြည့်တယ်ကိုအင်္ဂါမတန်ဆွမ်းသူတွေအနေနဲ့ဒီလိုမျိုးမျိုးတွေကိုဖျက်တိုင်းရတာကအရင်နှစ်ကလုတ်ခဲ့မှုပြီးအခက်အခဲတွေလည်းချော့ဖြတ်ခဲ့ရတယ်လို့ဖွဲ့ရဲ့ဒုတိယခေါင်းဆောင်ကပြောပါတယ်ဒီကနေ့ကအခက်အခဲဆိုကျွန်တော်တို့ကရေထဲကနေမောင်းရတယ်လမ်းနေရာမကောင်းဖြတ်ထားတော့ဟိုလမ်းလွဲခုံပါပေါ့ဗျာလမ်းလွဲတွေကနေကျွန်တော်တို့ကဟိုမောင်းလို့မရတဲ့လမ်းခုံပါကျွန်တော်တို့အဲ့လမ်းရေလမ်းတွေကနေပေါ့ဗျာဒီနေ့ခီးစဉ်ကတော့ကျွန်တော်တို့ထင်လာတော့လမ်းကတော့ဟိုကြောက်လမ်းနေဆိုတော့လမ်းချိုးမယ်လို့ပြောတယ်ဒါပေမဲ့တောင်ကုန်းတောင်စင်းတွေများတယ်တောင်ကုန်းတွေတအားမတယ်ဆိုကျွန်တော်တို့ခက်ခဲနေရှိမှာပါကိုင်ကမတန်ဆွမ်းသူတွေ၃မိန့်၃မိန့်၃မိန့်တွေကလျှက်စစ်မော်တာနဲ့ပါဒ
ဒါတွေကပထရီ9တုံးတင်နိုင်ပြီပထရီ2တုံးဆိုရင်မိုင်60လောက်ထိသွားနိုင်မှာဖြစ်ပါတယ်ဒီလိုသွားမဲ့အဖွဲ့မှာကိုင်းကမတန်ဆန်းသူ10ယောက်ပြင်အုပ်ချုပ်တဲ့အဖွဲ့သချင်းစုဖျော်ဖြေမှုနဲ့ညီငယ်အကြောင်းဟောပြောမဲ့မြင်အာရုံချွတ်တဲ့သူတွေလူပညာရှင်တွေညီငယ်အတွက်လုပ်နေတဲ့အဖွဲ့တွေပါမှာဖြစ်ပါတယ်2019ခုနှစ်အတွက်မြန်မာရုပ်ရှင်အကယ်ဒမီအတွက်ထူးကျွန်စု7စုအပါအဝင်အထူးစုနဲ့တသက်တာထူးကျွန်စုတွေကိုပါထည့်သွင်းချိမြင့်သွားမယ်လို့သိရပါတယ်။အထူးစုဟာကလေးတယောက်ဆောင်အတွက်တည်းမကဘဲထူးခြားမှုတွေအတွက်ပေးအပ်တာဖြစ်တယ်လို့သိရပါတယ်။တသက်တာထူးကျွန်စုတွေကိုတော့အသက်85နှစ်နဲ့အထက်ရုပ်ရှင်အနုပညာသည်တွေကိုပေးအပ်ချိမြင့်တာဖြစ်တယ်လို့သိရပါတယ်။အပြည့်အစုံကတော့မျက်စိမှသတင်းနောက်စိုးသူအောင်ကဆက်လက်တင်ဆက်ပေးပါပါခင်ဗျာ။2019ခုနှစ်မြန်မာရုပ်ရှင်ထူးကျွန်စုကို73စုအထိချီးမြှင့်ဖို့ရည်မှန်းထားတယ်လို့သိရပါတယ်အကယ်ဒမီစု72စုအပါအဝင်အထူးစုတသက်တာထူးကျွန်စုတွေကိုအခုနှစ်မှာထပ်တိုးပြီးတော့ချီးမြှင့်သွားမှာလည်းဖြစ်ပါတယ်အထူးစုကတော့ကလေးတယောက်ဆောင်တွေအတွက်ပဲမဟုတ်ဘဲနဲ့ထူးခြားမှုရှိတဲ့ဇာတ်ကားတွေအတွက်လည်းပေးရချီးမြှင့်တာဖြစ်ပါတယ်တသက်တာထူးကျွန်စုကတော့အသက်85နှစ်နဲ့အထက်အနုပညာရှင်တွေကိုပေးရချီးမြှင့်တာဖြစ်ပါတယ်အဲ့ဒီတသက်တာထူးကျွန်စုရရှိတဲ့သူကို Forever Group ကလာစဉ်ငွေ9သိန်းကျပ်နဲ့တသက်လုံးထောက်ပံ့ပေးသွားမှာဖြစ်တယ်လို့သိရပါတယ်။ဒါအပြင်အကယ်ဒမီရွှေစင်ရုပ်ထုကိုအခုနှစ်မှာရွှေ9ကျပ်သာတိုးမြင့်ချီးမြှင့်သွားမှာဖြစ်တယ်လို့သတင်းနဲ့ပြန်ကြားရေးကထုတ်ပြန်ထားပါတယ်။လာမယ့် match လ23ရက်နေ့မယန်ကုန်းမြို့နယ်မင်းသမလမ်းမှာရှိတဲ့မြန်မာ event park မှာကျင်းပမယ့်မြန်မာရုပ်ရှင်ထူးကျွန်စုချီးမြှင့်ပွဲအတွက်မြန်မာရုပ်ရှင်ဇာတ်ကား53ကရှိနေပါတယ်။အဲ့ဒီရုပ်ရှင်ဇာတ်ကား53ကိုမြန်မာရုပ်ရှင်ထူးကျွန်စုစီစီရေးဘွဲကနှစ်လလောက်အချိန်ယူပြီးတော့ကြီးရှုအကဲပြတ်ခဲ့ကြတာလို့လည်းသိရပါဗျ။2016ခုနှစ်မြန်မာရုပ်ရှင်ထူးကျွန်စုပေးပွဲကိုတော့ပြည်သူ့ရင်မြင်မှအရင်ကပြုလုပ်ခဲ့ပြီးအကောင်းဆုံးမျိုးသားဇာတ်ဆောင်စုအကောင်းဆုံးအမျိုးသမီးဇာတ်ဆောင်စုတွေအပါအဝင်စုစုပေါင်းစု10ခုကိုချီးမြှင့်ခဲ့ပါဗျ။မြန်မာဆန်သမားကဏ္ဍဖွံ့ဖြိုးရေးနှီးနှောပလဲပွဲကိုဒီလ6ရက်နေ့ကနေပြည်တော်မှာပြုလုပ်ခဲ့ပါတယ်။ဒီဆွေးနွေးပွဲမှာစဘာတိနံစိုက်ပျိုးတဲ့တောင်သူလယ်သမားတွေအတွက်အခြေခံစဘာစိနှုံးထုတ်ပြန်ခဲ့တဲ့အပြင်ဆန်သမားကဏ္ဍအတွက်ကာလတို့အရင်ဆောင်ရွက်ပေးတဲ့လုပ်ငန်းတွေနဲ့အကြံပြုချက်တွေကိုတင်ပြခဲ့တယ်လို့မြန်မာနိုင်ငံဆန်သမားအသင်းချုပ်ကသိရပါတယ်။အပြည့်အစုံကတော့မျိုးစိမသတင်းနောက်အာကာကတင်ဆက်ပေးမှာပါ။မြန်မာဆန်သမားကဏ္ဍဖွံ့ဖြိုးရေးအတွက်ကာလတို့တွင်ဆောင်ရွက်တဲ့လုပ်ငန်း၁၀ချက်ကိုပြန်ပြုတ်ထားတယ်လို့မြန်မာနိုင်ငံဆန်သမားအသင်းချုပ်ရဲ့ထွေထွေတွင်ရင်မှုဦးရဲမင်းအောင်ကဆိုပါတယ်။မလ၁၀ရက်ကမြန်မာဆန်သမားကဏ္ဍဖွံ့ဖြိုးရေးနှီးနှောဖလှယ်ပွဲကျင်းပမှုနဲ့ဆက်လက်ပြီးမြန်မာနိုင်ငံဆန်သမားအသင်းချုပ်မှပြုလုပ်တဲ့ဇင်းစာရှင်းလင်းပွဲမှာဦးရဲမင်းအောင်ကအခုလိုပြောကြားခဲ့တာပါ။ဆန်သမားကဏ္ဍ၊နေရာကဏ္ဍတို့ဖွံ့ဖြိုးရေးအတွက်ဆိုရင်လုပ်မဲ့ဟာတွေကိုတန်းစီပြီးတော့ရေးမယ်ဆိုရင်ကျွန်တော်တို့ကထင်ပါတယ်အချက်ရာနဲ့ချီပြီးတော့ရှင်းနိုင်အဲ့ဒီနေရာမှာကျွန်တော်တို့ကအဖြစ်လုံနိုင်မဲ့အနေအထားတစ်ခုရဲ့အချိန်အကန့်အသတ်ပေါ့နော်အဲ့တော့ဒီကျွန်တော်တို့မှန်းတာတော့ဒီတနည်းနည်းနဲ့အတွင်းကိုလုပ်ဖို့ပါဒီအချက်၁၀ချက်ကလေကာလတူတွင်းမှာလုပ်ဖို့အတွက်ကိုကျွန်တော်တို့ကဒီအချက်၁၀ချက်ကိုကျွန်တော်တို့အကြံပြုထားတာတွေ့ပါလိမ့်မယ်မနက်ကဆန်သမားအသင်းချုပ်အနေနဲ့နေပြည်တော်မှာပြုလုပ်တဲ့မြမဆန်သမားကဏ္ဍဖွံ့ဖြိုးတိုးတက်ရေးနှီးနှောဖလှယ်ပွဲမှာအကြံပြုခဲ့တာဖြစ်ပြီးဒီအကြံပြုချက်တွေကိုဒီဇိုင်းမမတ်အကောင့်ထဲပေါ်ဆောင်ရွက်သွားမှာဖြစ်တယ်လို့ဆိုပါတယ်ထားအပြင်ဆက်သဘာကဏ္ဍမှာလက်ရှိလောက်ကိုင်းနေသူတွေနှီးနှောဖလှယ်ပွဲအတွင်းပညာရှင်လုပ်ငန်းရှင်တွေရဲ့အကြံပြုချက်တွေကိုစူးစီးပြီးရေတိုရေရှည်အစီအမံတွေကိုလည်းဆောင်ရွက်ဖို့ရှိရတဲ့ပတ်သက်လို့ဦးရဲမင်းအောင်ကအခုလိုပြောပါတယ်နှီးနှောဖလှယ်ပွဲမှာရောအဲ့ဒီနေ့မတိုင်ခင်မှာကျင်းပတဲ့ကျွန်တော်တို့အထွေထွေညီလာခံမှာရောကျွန်တော်တို့ရဲ့ဆက်သဘာလုပ်ငန်းလောက်ကိုင်းနေတဲ့လူတွေကနေပြီးတော့အကြံပြုတင်ပြတဲ့အကြံပြုချက်တွေရှိတယ်။နောက်ဒီနှီးနှောဖလှယ်ဆွေးနွေးပွဲမှာကျွန်တော်တို့ဒီဆွေးနွေးပွဲတွေလုပ်တဲ့အခါမှာကျွန်တော်တို့ပညာရှင်တွေလုပ်ငန်းရှင်တွေကနေပြီးတော့panel discussion တွေမှာဆွေးနွေးတဲ့အကြံပြုချက်တွေသုံးသပ်ချက်တွေရှိတယ်ဒါတွေကိုကျွန်တော်တို့ပြန်လည်ပြီးတော့ပြုစုပြီးတော့မြမဆန်သဘာကဏ္ဍနေရာကဏ္ဍအတွက်ရေရိုးရေရှည်ဆောင်ရွက်ရမယ့်အစီအမံတွေကိုလည်းကျွန်တော်တို့ကဒီ forum ရဲ့သုံးသပ်ဖို့တုံးချက်တစ်ခုအနေနဲ့ကျွန်တော်တို့ဒါဆောင်ရွက်ဖို့ရှိပါတယ်ဒီအကြံပြုချက်တွေမှာတော့တောင်သူတွေအတွက်ချင်းငွေအစီအစဉ်တွေထွန်းတုံးမြန်မာရေးအတွက်မျိုးစေ့ထုတ်လို့ရေးကျိုးတူလေယာစနစ်ပေါ်ဆောင်ရေး၆ခန်းစက်နဲ့တူလောင်ယုံတိဆောက်ရေးကဲ့သို့အကြံပြုချက်တွေလည်းပါဝင်တယ်လို့သိရပါတယ်အားကစားဘက်မှာတော့မြန်မာလက်ရွေးစင်တိုက်စင်မှုအောင်သူကစားနေတဲ့ပိုလစ်တေရိုအသင်းဟာမနေ့ကပွဲစဉ်မှာချိုင်းနက်ဟွန်ပေအသင်းကိုအဝေးကွေးမှာ၄ဂိုး၂ဂိုးနဲ့အနိုင်ရရှိခဲ့ပါဗျ။အဲ့ဒီပွဲစဉ်မှာအောင်သူဟာခြေစွမ်းပြကစားနိုင်ခဲ့ပြီးအသင်းအတွက်အနိုင်သေးချာသွားစေမယ့်ဂိုးတစ်ခုကိုလည်းသွင်းယူပေးနိုင်ခဲ့ပါဗျ။ဒီဂိုးနဲ့ပါဆိုရင်အောင်သူဟာထိုင်းလိမှာ၅ပွဲကစားပြီးဖြတ်ကျော်ရထားပြီးဖြစ်ပါတယ်။ပိုလစ်တေရိုအသင်းအတွက်တော့ဒီယာတီရဲ့ပထမဆုံးနိုင်ပွဲဖြစ်ပြီး၅ပွဲကစားပြီးချိန်မှာနိုင်ပွဲတစ်ပွဲသာရထားပြီးတပွဲတည်း၃ပွဲရှုံးထားလို့အဆင့်၁၄နေရာကိုရောက်နေပါတယ်။
အသင်းပေါင်း18သင်းပါဝင်ကစားနေတဲ့ထိုင်းပြည်မှာအောက်ဆုံး5သင်းကယာတီကိုရီတန်းဆင်းရမှာဖြစ်ပါတယ်ခင်ဗျာ။ Also when my leg 38 how up no up no chun pan ဆန်ချေအကောင်းဆုံးပုံစံကိုမန်ချက်စတာယူနိုက်တက်အသင်းကမရရှိသေးဘူးလို့နီးပြမော်ရင်ဟိုကပြောဆိုလိုက်ပါတယ်။အသက်29နှစ်အရွယ်ချီလီလယ်ရွေးစဉ်ကစားသမားဆန်ချက်ကဇန်နဝါရီအပြောင်းရွှေ့ကာလမှာမီခီတာယန်နဲ့ကစားသမားချင်းတိုက်ရိုက်လဲလှယ်ပြီးအာဆနယ်အသင်းကနေမန်ချက်စတာယူနိုက်တက်အသင်းကို၄နှစ်ခွဲစာချုပ်နဲ့ရောက်ရှိလာတာပါ။ဒါပေမဲ့အိုထရက်ဖို့ကိုရောက်လာပြီးကလေးကရှစ်ပွဲမှာတကိုးတည်းပဲသွင်းယူထားနိုင်ပါသေးတယ်။နီးပြမော်ရင်ဟိုကကျွန်တော်တို့နဲ့ဘယ်လိုကစားရမလဲဆိုတာသူကသိယူနေတယ်လို့သူစီကအကောင်းဆုံးခြေစွမ်းကိုဘယ်လိုထုတ်ယူရမလဲဆိုတာကိုလေ့လာနေတယ်လို့ပြောပါတယ်။ယာတီဝက်အပြောင်းရွှေ့ကာလအတွင်းကစားသမားတယောက်ကိုအကဲဖြတ်ဖို့ခက်ခဲတဲ့အတွက်မော်ရီဟိုကယာတီဝက်အပြောင်းရွှေ့ကာလကိုသဘောမကျဘူးလို့ပြောခဲ့ပါတယ်။ယာတီရဲ့အဆိုးဆုံးကာလဖြစ်တဲ့ဆောင်းယာတီဈေးကွက်မှာသူရောက်လာတာကအမားတစ်ခုဖြစ်ကြောင်းနဲ့အဲ့ဒီအတွက်ကြောင့်ပဲဆောင်းယာတီဈေးကွက်ကိုလုံးဝမကြိုက်တာလို့ပြောခဲ့ပါတယ်။ဆက်ချက်ကိုစာချုပ်ချုပ်နိုင်မှုအခွင့်အရေးကိုလက်လွတ်ဆုံးရှုံးမခံကျင်လို့သာလုပ်ခဲ့ရပါပေမယ့်ဆောင်းရာသီဈေးကွက်ကိုတော့အယုံကြည်မရှိပဲနောက်ရာသီကတော့စမ်းချက်အတွက်ပိုကောင်းလာမှာဖြစ်တယ်လို့နီးပြမော်ရီဟိုကပြောဆိုခဲ့ပါတယ်ခင်ဗျာ။နိုင်ငံငါဘက်မှာတော့အာဖဂန်နစ္စတန်နိုင်ငံမြို့တော်ကဘူးမှာရှိတဲ့ရှီးဘိုင်မွတ်စလင်အများစုနေထိုင်ရာ area တစ်ခုမှာမနေ့ကအသေးခံဖောက်ခွဲရေးသမားတအူးကြောင့်လူပေါင်း9ဦးထက်မနည်းသေဆုံးသွားခဲ့ပါတယ်။ဒဏ်ရာရသူတွေကလည်း18ဦးထက်မနည်းရှိတယ်လို့သိရပါတယ်။စစ်တမ်းခံရတဲ့အာဖဂန်မြို့တော်မှာအခုနောက်ပိုင်းစစ်သွေးကြွတွေဘက်ကတိုက်ခိုက်မှုတွေနဲ့အတူပေါ်မဖီအားပေးလာမှုတွေရှိလာနေတယ်လို့သိရပါတယ်။အခုတိုက်ခိုက်မှုကိုလည်း IS အကြမ်းဖက်အဖွဲ့ရဲ့လက်ချက်ဖြစ်တယ်လို့ထုတ်ပေါ်သွားခဲ့ပါသေးတယ်။ဒါအပြင်အခုတစ်ချိန်အသေးခံဘုံးကွဲတိုက်ခိုက်မှုကနှစ်ပတ်အတွင်း3ချိန်မြောက်တိုက်ခိုက်မှုဖြစ်စဉ်လည်းဖြစ်ပါတယ်။တေဆုံးသွားသူ9ဦးတွေက2ဦးမှာရဲဝင်နှင်းတွေဖြစ်ပြီးကျန်တဲ့သူတွေကအရက်သားတွေဖြစ်ပါတယ်ခင်ဗျာ။ကင်ညာသမရဦးဟူရူကင်ညာတာနဲ့အတိုက်ခံခေါင်းဆောင်ရေလာအိုဒင်ဂါတို့ဟာမနေ့ကပြည်သူလူထုရှေ့မှောက်မှာတွေ့ဆုံခဲ့ကြပြီးသဘောထားကွဲလွဲမှုတွေကိုပြည်လည်အောင်ကြိုးပမ်းသွားကြဖို့ကတိပြုခဲ့ကြပါတယ်။အငင်းပွားမှုတွေနဲ့ပြည့်နှက်နေတဲ့မနစ်ကရွေးကောက်ပွဲနောက်ပိုင်းမှာပထမဆုံးအကြိမ်ပြန်လည်တွေ့ဆုံကြတာဖြစ်ပါတယ်။ဒီလိုအံ့အားသင့်ပွဲတွေ့ဆုံမှုကိုသမရကင်ညတာရဲ့ရုံးခန်းမှာပြုလုပ်ခဲ့တာဖြစ်ပါတယ်။နိုင်ငံရေးရာသွေးကွဲနေမှုတွေကိုပြည်လည်အောင်ညှိနှိုင်းသွားကြပြီးတော့သူတို့နှစ်ဦးကညီအကိုတွေဖြစ်သွားကြပြီလို့ပြောဆိုခဲ့ကြပါတယ်။ကင်ညာသမရကတော့နားလည်မှုချင်းထပ်တူကြခဲ့ပါပြီ။ဒီနိုင်ငံအတွက်ခေါင်းဆောင်တွေအတူလက်တွဲလှုပ်သွားကြတော့မှာဖြစ်တယ်လို့ပြောခဲ့ပါတယ်။အတိုက်ခံခေါင်းဆောင်အိုတင်ကာကလည်းလက်ရှိကြုံတွေ့နေရတဲ့လူမျိုးရေးဘာသာရေးနိုင်ငံရေးသွေးကွဲမှုတွေကိုအတူလက်တွဲဖြေရှင်းသွားကြမယ်လို့ပြောကြားသွားခဲ့ပါတယ်ခင်ဗျာ။တရိတ်ဆန်တွေကိုကောင်းကောင်းထိမ့်သိမ့်ပေးခြင်းမရှိဘူးဆိုပြီးနာမည်ဆိုးထွက်နေတဲ့အင်ဒိုနီးရှားတရိတ်ဆန်ရုံတစ်ခုမှာနောက်ထပ်ဝေဖန်စရာကိစ္စတစ်ခုထပ်မံပေါ်ပေါက်လာခဲ့ပြန်ပါတယ်။မြို့တော်ဂျကာတာရဲ့အနောက်တောင်ဘက်ကီလိုမီတာ120အကွာဘန်နောင်းတရိတ်ဆန်ရုံမှာနေထိုင်တဲ့အော်ရန်ဥတန်လူဝင်ကြီးတစ်ကောင်ဆက်လက်တောက်နေတာကိုရိုက်ကူးထားတဲ့ဗီဒီယိုတစ်ခုထွက်ပေါ်လာခဲ့တာဖြစ်ပြီးဒီကိစ္စနဲ့ပတ်သက်လို့တက်ကြွလှုပ်ရှားသူတွေဘက်ကတရိတ်ဆန်ရုံတာဝန်ရှိသူတွေကိုဝေဖန်အပြစ်တင်ခဲ့ကြပါတယ်။ဒီဗီဒီယိုထဲမှာလူငယ်အမျိုးသားတဦးကတူတောက်ပြီးသားတစ်ဝက်လောက်ကျန်နေသေးတဲ့ဆက်လက်ကိုလူဝန်ကြီးရှိရာခြံဝင်းနဲ့ပြစ်သွင်းလိုက်တာကိုတွေ့ရမှာဖြစ်ပါတယ်။အဲဒီနောက်လူဝန်ကြီးကဆက်လက်ကိုလာကောက်ပြီးကျွန်းကျွန်းကျင်ကျင်ဖြွာပြီးတောက်ပြနေခဲ့ရမှာတော့ကြီးစုနေသူပြည်သက်တွေပွဲကြခဲ့ကြတယ်လို့သိရပါတယ်။တက်ကြွလှုပ်ရှားသူတဦးကပြောကြရမှာတော့မြောက်ဝန်ကြီးအခုလိုဆက်လက်ကိုကောင်းကောင်းတောက်တက်နေတာကိုတွေ့ရတော့ဒါဟာတရိတ်ဆန်ရုံမှာကြီးကြပ်မှုပိုင်းအားနည်းယုံယွင်းနေတာကိုထင်းထင်းရှားရှားမြင်ရတယ်လို့ပြောသွားပါတယ်။အခုကိစ္စမှာဆက်လက်ပြစ်ချခဲ့တဲ့အမျိုးသားကပြင်းမှုတစ်ခုကိုကျူးလွန်လိုက်တာနဲ့အတူတူဖြစ်ကြောင်းနဲ့ပုဂ္ဂလိကပိုင်းတရိတ်ဆန်ရုံကလည်းအပြည့်အဝတာဝန်ရှိတယ်လို့အဲ့ဒီတက်ကြွလှုပ်ရှားသူကဆက်ပြောသွားပါတယ်။အရင်တုန်းကလည်းဒီတရိတ်ဆန်ရုံထဲမှာတရိတ်ဆန်တွေကိုအစာငတ်ထားတာနားကျင်ဖျားနာအောင်လုပ်ထားတာပဲနဲ့ပတ်သက်လို့ဝေဖန်ခံထားရပြီဖြစ်ပါတယ်။ဒါအပြင်ဆူမာရာဆင်တကောင်ကိုဒဏ်ရာရင်းနဲ့တေဆုံးလျက်သားတွေးခဲ့ရတဲ့ဖြစ်စဉ်တစ်ခုဖြစ်ခဲ့လို့2016ခုနှစ်တုန်းကလည်းတရိတ်ဆန်ရုံကိုယာယီပိတ်ထားခဲ့ရပါသေးတယ်ခင်ဗျာ။မြစီမ TV ကနေဒီနေ့အတွက်သတင်းတွေကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ဒီလိုနောက်ဆုံးရသတင်းတွေကိုတော့မြစီမ website နဲ့မြစီမ Facebook စာမျက်နှာမှာဝင်ရောက်ဖတ်ရှုနိုင်ပါတယ်။တာယာပျော်ရွှင်တဲ့စနေနေ့ညချမ်းအချိန်အခါကိုပိုင်ဆိုင်နိုင်ကြပါသည်ခင်ဗျာ။